ကေသုံးအဲ့ဒါလေးတတိထားပေါ့နော်စီးပွားရေးအတွက်ပဲသုံးလို့ဆိုလို့ရှင်တော့ဝယ်စရာမလိုဘူးစီးပွားရေးအတွက်အခုလိုမျိုးပေါ့အမားတို့လိုမျိုးဈေးရောက်မယ်ဆိုလို့ရှင်ဝယ်စရာမလိုဆိုတော့ monitor ဟိုပါပေါ့ monitor ကိုရှောက်မှာတော့ပါလို့ဆိုလို့ရှင်တော့ဝယ်သုံးချင်သုံးအခုလဲ monitor ရှောက်တာတွေကလုံးလို့ရနေပြီလေနော်မြန်မာဟိုဟာ follower 1000ပြည့်ပြီဆိုလို့ရှင် monitor ကိုရှောက်လို့ရတဲ့အကောင့်ရှောက်လို့ရတာရှိတယ်ဂျပန်အကောင့်ကိုဖွင့်လို့ရတယ်ရှိတယ်အဲဆိုအမားတို့ location ပြောင်းပြီးတော့လေ location ပြောင်းပြီးဖွင့်လို့ရတယ်နော် location ပြောင်းပြီးဖွင့်လို့ရတယ်ဆိုလို့ရှင်ဝယ်တာ3-4 သိန်းပေးရတယ်3-4 သိန်းပေးရတယ်အဲဆိုဈေးကလည်းနည်းနည်းတော့များဈေးရောက်တယ်အဲကြောင့်မို့လေဟိုဟာဒီကိုကစီးပွားရေးပဲလုပ်မယ်ဆိုလို့ရှင်တော့မဝယ်ပါနဲ့ဆွဆွလိုမျိုး monitor တို့ဘာလို့ရှောက်မယ်ကိုက monitor နဲ့ပဲဒီ TikTok ပေါ်ကနေပြီးတော့ပဲဒီ monitor နဲ့ငွေရှာမယ်ဆိုလို့ရှင်တော့အဲ့လူတွေကတော့ဝယ်ပေါ့နော်ဝယ်တင်တယ်ပေါ့နော်ဒါမှမဟုတ်ကိုကဒီစီးပွားရေးလောက်ပဲဆိုလို့ရှင်တော့မဝယ်နဲ့ကိုယ့်ကိုပဲဟုတ်ဈေးပဲရောက်မှာဆိုတော့ဒီချိန်ဝယ်မနေပါဘူးဈေးပဲရောက်မှာဆိုတော့မဝယ်နဲ့ရတယ်ဟုတ်တကယ်စီတကယ်လို့လေသူက like တွေ follower တွေအဲ့လိုများတယ်သူကပတ်စံရတယ်ဆိုဟုတ်လားဘလို့အောင်ပြီးသားဆိုလေဟုတ်တယ် monitor အောင်မိသားဆိုလို့ရှိရင် live follower ရတယ်ဆိုလို့ရှိရင်ဟိုဟာပတ်စံရတယ်ဆိုရင်ညီမလေးတို့ရဲ့ဘဏ်ကတ်တွေနဲ့ချိတ်ထားပေးရမယ်ညီမလေးတို့ရဲ့ဘဏ်ကတ်တွေနောက်တစ်ခုကျတော့ account ဒီ monitor account ကတော့ business account ဖြစ်ရမှာပေါ့နော်အဲ့လိုပေါ့သူချိတ်ထားပေးရမယ်ချိတ်ထားပြီးပြီဆိုလို့ရှိရင်ညီမလေးတို့ကဗီဒီယိုတစ်ပုတ်တင်လိုက်ပြီပေါ့ဗီဒီယိုဆိုလို့ရှိရင်10 မိနစ်အထက်10 မိနစ်ပြည့်ရမယ်နော်ဒါပေမဲ့အကောင့်ဖောက်ချင်းမှာတော့စက္ကန့်ပိုင်းဗီဒီယိုလေးဆိုရတယ်ဟုတ်ကဲ့ဒီရှ စက္ကန့်ပိုင်းဗီဒီယိုလေးရတယ်သူကညီမလေးဒါမှမဟုတ်ရှင်နော်အခုအမားတို့မြန်မာ location နဲ့ဆိုလို့ရှိရင်တော့ဟိုပေါ့ view ကတော်တော်များမှရမှာအမားတို့အခုမြန်မာ location နဲ့ဆိုရင် view တော်တော်များများရတာတော့မှအမားတို့ point ဆုံးလေးပဲရတယ်ဥပမာ2000 3000ပေါ့အဲ့လိုမျိုးလေးပဲရဒါကြလို့ရှိရင်အမားတို့ငွေမရဘူးလားမဟုတ်ရတယ်ပေါ့3 4000 4 5000အဲ့လောက်ကလေးပဲရတယ်အဲ့တော့အဲ့လိုမျိုးလုပ်တဲ့အခါမှာအမတို့ကဗီဒီယိုတွေပုံမှန်တင်ပေးရတယ်ဗီဒီယိုတွေတင်ပေးတဲ့အခါမှာဟိုပါပေါ့ဒီ blog ပုံစံမျိုးတွေတင်ပေးရတယ်ဟင်းချက်တာမျိုး blog တွေနောက်ခုကျခီးသွား blog တွေပေါ့နော်အဲ့လို blog မျိုးတွေတင်ပေးရတယ် blog ပုံစံမျိုးတင်ပြရတယ်အခုလိုမျိုးအမတို့တို့ကတာတို့ဘာလို့သူမရအောင်အဲ့ဒါမျိုးဆိုသူလက်မခံဘူးအဲ့မျိုးဆိုငွေမပေးဘူး blog တွေရိုက်မှသူကငွေပေးရနော် entertainment တို့ blog ပုံစံမျိုးတွေရိုက်ရတယ်ဟုတ်ကဲ့ဟုတ်ကဲ့ရှင်ဟုတ်အမတော့ဟိုပါပေါ့ monitor နဲ့စားလို့ရှိရင်စီးပွားရေးလောက်တာပို့ပြီးသဘောကျစီးပွားရေးကတော့ stable ဖြစ်တာပေါ့ तू ကဒီလိုက်ရရင်နောက်လိုက်ရချင်မှရမှာ तू အဲ့လိုမျိုးပုံစံမျိုးရှိတယ်လေကိုဗီဒီယိုတွေတင်နိုင်မှရတာကိုဗီဒီယိုတွေတင်နိုင်မှရတာစီးပွားရေးလောက်တာတော့ပို့ပြီးတော့ဟောပေါ့ stable ဖြစ်တယ်လို့တော့မှခံစားရတယ်ပေါ့နော်ဒါပေမဲ့ကိုကတော့ဒီ monitor ကျွမ်းကျင်နေရဗီဒီယိုတွေပေါအောင်ဖောက်နိုင်တယ်ဆိုလို့ရှိရင်တော့ရ monitor လောက်ပေါ့နော်ဒီချက်ဟိုလေဗာလဲဂျပန် region အကောင့်ကသူကမြန်မာလောဆယ်မြန်မာအကောင့်တိုင်းကိုသူကပြောင်းလို့ရရလားဒီချက်အဲ့ဒါကရတယ်မြန်မာအကောင့်ကနေပြီးတော့ဂျပန်အကောင့်ပြောင်းလို့ရတယ်ဂျပန်အကောင့်ပြောင်းလို့ရတယ်ပြောင်းချင်လို့လားဟုတ်ပါဘူးဒီချက်တချို့သူတို့ပြောထားလေးသူတို့ sharing လုပ်ထားလေးကြည့်ရကြတော့ဟိုပြောင်းလို့မရဘူးအဲ့လိုအချက်ကလေးလည်းရှိတတ်သလားလို့ဟုတ်တယ်တချို့အချက်လေးကြတော့လည်းပြောင်းလို့မရတာလေးရှိရယ်အဓိကတော့ပြောင်းလို့မရတာတော့ဟိုပေါ့အဲဒီ location ကြောင့်ပဲအဓိကအမားတို့ဒီမှာချိန်လို့မရတာ location ကြောင့်ဂျပန်အကောင့်ဖွင့်ပြီဆိုလို့ရှိရင်ခါကြလို့ရှိရင်ဟိုပါပေါ့ဟိုချက်ချင်းမရဘူး2 လလောက်စောင့်ရတာမျိုးလိုပါတော့အဲ့လိုမျိုးရှိရယ်ကိုကဂျပန် location ချိန်ထားပြီဆိုလို့ရှိရင်အများနဲ့ VPN ကို on ထားရတာမျိုးလိုပါတော့ VPN ဆိုလို့ရှိရင် pro ဝယ်ထားတာမျိုးအဲ့လိုမျိုးလေးတော့ရှိရယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့အစားလေးမပြောဘူးဘယ်လိုလဲအစားမမေ့တယ်မယ်ကျဲသမီးမစောနေ့လေလောက်ကမေးတာလေအဲ့ဒါဗာလဲကျမရဲ့တထေးမရဲ့ဟိုဟာTikTok အကောင့်လေးအဲ့ဒါအဲ့လိုတင်လို့ရလားပေါ့TikTok account မှာအဲ့လိုတင်လို့ရလားဆိုတာညီမလေးမေးထားတာတော့ရှိတယ်တစ်ချက်လေးကိုပြင်ကြည့်ပေးပါတိုင်းပြနေတယ်အရှိအစာတွေအများကြီးအဲ့လိုကြီးဖြစ်နေတာဟို view လည်းမရှိဘူး like လည်းမရှိဘူးအဲ့လိုဖြစ်နေလို့လေအဲ့ဒါအကြံဉာဏ်လေးပေးပါအောင်သူကပုံနဲ့စာနဲ့တင်ထားတာညီမလေးဟုတ်တယ်နော်ပုံနဲ့စာနဲ့တင်ထားတာဗီဒီယိုတွေလည်းမပေါက်ဘူးအဲ့လိုဖြစ်နေအဲ့ဒါကြာသွားလိမ့်မပေါက်ဘူးသူရဲ့လေညီမလေးသူရဲ့ account link လေးအမောက်တစ်ချက်လောက်ပို့ပေးလိုက်ပါလားအမတစ်ချက်လောက်ကြည့်လိုက်သူရဲ့ account link လေး
ပြကြတော့လေ သူကနေညီမလေး follower ရှိလား follower ရှိလား follower ရှိလားညီမသူ့မှာ follower ဘယ်လောက်ရှိလဲမေးလိုက်သေးလားဆိုတော့တယောက်မေးလိုက်သေးလား ဟုတ်ဒီကြဟွာလေဒီကြဘိုင်ဘာကနေပို့ထားတဲ့ group ပို့ထားတဲ့အဲ့ဗီဒီယိုဖိုင်တွေခုဒီအတန်းတက်ထားတဲ့ဗီဒီယိုဖိုင်တွေကသူကကြတော့ကျမတို့ရိုးတာမှန်ဗီဒီယိုတွေကိုသူကကြမရောက်ဘူးလားဒီကြ ပါရိုးတာမှန်ဗီဒီယိုတွေကိုမရောက်ဘူးလားဆိုတော့မရောက်ဘူးဆိုတော့ YouTube ထဲမှာညီမတင်ထားလိုက်တာ YouTube ကနေမှတစ်ခါပြန်ပြီးတော့ copy link ပြန်ပေးတာဘာလို့ဆိုတော့မတို့ကဟို Telegram မရှိတော့လေ Telegram မှာဆိုလို့ရှိရင်တော့ direct တင်ပေးလို့ရတယ် Telegram မှာဆိုလို့ရှိရင် direct တင်ပေးလို့ရတယ် Telegram ဟိုပါပေါ့အခက်အခဲရှိတဲ့လူကြတော့အဲ့ဘက် YouTube ဘက်ကနေပြီးတော့ပြန်ပြီးတော့တင်ပေးတာဗီဒီယိုရရှည်လို့လေနော်အဲ့လိုမျိုးတင်ပေးတာ Telegram ရှိရဆိုရှင်တော့ Telegram ဘာဖြစ်လို့ရှင်လို့ရှင်လဲ Facebook ကနေပြီးတော့ group ခုလုပ်ပြီးတော့ Facebook မှာ group မှာတင်ပေးထားမယ်ဆိုလို့ရှင်တော့ view ရထားရတယ်အဲ့ဒါလေးတစ်ချက်လုပ်ပြမယ်နော် Facebook group လေ ဟုတ်ဒီကြ group လေးအဲ့ဆိုလို့ရှင်တော့ဟို YouTube တွေကိုသွားကြအောင်လို့နော်ဟုတ် ပုံမှန်ဆိုလို့ရှိရင်အဲ့ဘိုင်ဘာကနေပို့တဲ့ဗီဒီယိုတွေဆိုလို့ရှိရင်ဟိုရိုးတာမှန်ဗီဒီယိုတွေကိုရောက်တာဆိုတော့လေကိုကမရောက်ဘူးဆိုတာအချောင်မလို့မသိလို့မေ့ချက်တခြား ဟုတ် YouTube ကနေ download ရတယ် YouTube ကနေလေ download ရတယ် group မှာပို့ထားတယ်ရှင်တစ်ချက်လောက်စစ်ပေးပါ Telegram group မှာဟုတ်ကဲ့ညီမလေး သူကတို့ရဲ့စာရေးအများကြီးရင်းနေလို့လားနော်ဘာကြောင့်လဲ Do you mean yes, I do? Yes I do sorry The question started. 没 အဲ့တော့ 哎呀哎呀没有想到哪里去了 ဟုတ်ကဲ့လို့ဒီချာဘူးသမီးအဲ့ 怎么你才要 မိဒီကာကြောင်း 没拿去他 ဒါထက်ကြောက်တော့လေကိုစံတယ်စတဲ့ထဲမှာဒီကမြေပြုတ်ကြတော့လေ 但你总得当骗人或者拿当骗人 တစ်ခုလောက်လေပြန်လေးတောင်းရင်တော့အခုကလေအမြဲတမ်း DVD ကားဂိတ်နဲ့ပတ်သက်တဲ့ဟာတွေပဲတော်တော်မှတင်းနေတော့လေအဲ့ဒါဟိုဒီလိုမျိုးဘယ်လိုပြောရမလဲဒီလိုလာလှုပ်ရှားတဲ့ဟာကိုနည်းနည်းအဲ့လိုတင်ကျင်တော့လေဘယ်လိုစတင်ရမှန်းမသိဘူးဖြစ်နေဘယ်လိုစရိုက် 没翻你了哎 ဆက်စချင်းကြလို့ဘာမလဲမသိဘူး ဒါလေးစကားအောင်ပြောရဲနေပြီလေညီမလေးစကားအောင်ပြောရဲနေပြီလေလှုပ်ရှားမှုကလွယ်လွယ်လေး 梦没假 ဒါမျိုးကြောက်တော့လေရတဲ့အဲ့ဒါပါ ညနေစကားအောင်ပြောရဲနေပြီအားရတော့မှရှေ့မှာပြောဟောရရမှာမသိအဲ့ညီမလေးကဘယ်လိုပုံစံမျိုးလေးတင်တယ် အဲ့ဒါဒီလိုကြီးပဲလုပ်ငန်းအကြောင်းကြီးပဲအဲ့လိုကြီးတင်းနေကြတော့ရိုးလာလို့လေအဲ့တော့ဘလို့တင်ရမှန်းမသိဘူးပြန်khôngမိပါတင်ရမှန်းမသိလို့ sharing ပေးလို့ရတယ် sharing နေလာပေးလို့ရတယ် sharing ဆိုတာတော့ဥပမာပဲကားနဲ့ပတ်သက်တာမဟုတ်ဘဲနဲ့တခြား sharing ပေးလို့ရတယ်ကိုကျွမ်းကျင်ရပေါ့ကိုကျွမ်းကျင်ရ sharing နေပေးလို့ရတယ်နောက်တစ်ခုကျတော့ entertainment ပုံစံမျိုးရိုက်လို့ရတယ်ညီမလေးတို့ဆိုလို့ရှိရင်ကွာညီမလေးတို့နဲ့လုပ်ငန်းတူတွေရှိရလေလုပ်ငန်းတူဆိုတာတူလုပ်တဲ့သူတွေရှိရအဲ့ဒီသူတွေနဲ့ entertainment ပုံစံမျိုးဇလန်းလေးဖန်တီးလို့ရတယ်အဲ့လိုမျိုးလေးဖန်တီးလို့ရတယ်ဇလန်းဆိုလို့ရှိရင်တော့လူတွေတော်တော်များများစိတ်ဝင်စားဇလန်းတို့အခုနောက်ပိုင်း story telling တို့လူတွေတော်တော်များများစိတ်ဝင်စားတဲ့အရာအမားတို့ဖောက်နိုင်လို့ရှိရင်အဲ့ဒါနဲ့ဖောက်နိုင်လို့ရှိရင်ပိုကောင်းတယ်ဒီတိုင်းပေါ့နော်အမားတို့ဒီတိုင်းပြောနေတဲ့စကားပြောတဲ့ဗီဒီယိုတွေနောက်တစ်ခုကျတော့ဟိုပါပေါ့ဒီပုံနဲ့စာနဲ့တင်တာအဲ့ဒါတွေကနည်းနည်းယူတယ်လူတွေသိစိတ်ဝင်စားအောင်အဲ့တော့ entertainment လေးဆိုပိုစိတ်ဝင်စားတယ်နော်အဲ့တော့ entertainment နဲ့တွားနိုင်တာအကောင်းဆုံးပဲဟုတ်ကဲ့ပါချမကျေးဇူးပါဟုတ် Hello ချက် ဟုတ်ကဲ့ညီမလေးပြောပါ အဘလေးဗီဇာက VIP ကလေဗီဇာကလျှောက်တာဆိုတော့ဒီချက်ပေးရတဲ့ link ကဆိုတော့တို့ရဲ့ Facebook page ထဲပဲဝင်တာဆိုတော့ Facebook Messenger ကနေပဲတွားပြီးတော့ပြောရမှာလားချက်တို့လေ ဟုတ်တယ် Facebook Messenger ကနေတွား Facebook Messenger ကတော့ပြောရမှာညီမလေး အော်အဲ့တော့တို့ဗီဇာကဆက်စင်လို့ပါဆိုပြီးတော့အဲ့လိုပဲပြောမှာပေါ့နော် ဟ
ဟုတ်တယ်ဒီသူတို့တော့ပြောလိုက်ဗီဇာကက်ရှောက်ကျင်လို့ပါဆိုလို့ရှိရင်သူတို့ကအချက်လက်တွေတောင်းလိမ့်မယ်ညီမလေးကိုဗီဇာကက်ဗီဇာ UAB ပေးဖွင့်ထားလားဆိုပြီးသူမေးလိမ့်မယ်ညီမလေး UAB ပေးဖွင့်ထားဆိုလို့ရှိရင်ညီမလေး UAB ပေးဖွင့်ထားတဲ့အချက်လက်တွေသူတောင်းလိမ့်မယ် Google တို့ဖုန်းနံပါတ်တို့နောက်တစ်ခုကျတော့မတို့ဟိုပါပေါ့ဒီမှတ်ပုံတွေနံပါတ်တွေအဲ့ဒါတွေသူတောင်းလိမ့်မယ်နောက်ခုကျ location ဆိုတာညီမလေးဘယ်မြို့နေရလဲဆိုရဲအချက်လက်တွေသူအကုန်တောင်းလိမ့်မယ်အဲ့ဒါလေးညီမလေးပေးလိုက်ရုံပဲပေးပြီးဆိုလို့ရှိရင်ကတ်ဖိုးက1000ကျော်ကြလိမ့်မယ်နောက်တစ်ခုကျကတ်ထဲကိုပတ်စံ1000ထည့်ရမယ်ပေါ့နော်အားလုံးပေါင်း2000ကျော်တော့ကြာ 1000ကျော်ဟုတ်ချက်ဟုတ် 2000ကျော်တော့ကြာမယ်ပြီးတော့မှကိုငွေဖြည့်ရင်ဖြည့်တယ်လို့လေးရဖြည့်ရင်တော့ဖြည့်တယ်လို့ပြရမှာပေါ့ဒါလေးငွေတစ်ထောင်ဖြည့်မယ်ဆိုရင်2000ဆိုရင်တော့1000တော့ဖြတ်တယ်3သိန်းအောက်ဆိုရင်1000ဖြတ်တယ်အဲ့လိုမျိုးလေးတော့ရှိတယ် သူကလေချဲကလေအဲ့ boost လောက်တာလေဒီမျိုးလုပ်ငန်းစပြီဆိုတာနဲ့လောက်တန်းလောက်ရတော့မှာလားချဲလိုးပြီလားအဲ့လို နေဖုန်းနဲ့ကနေတော့ကြည့်ယူပြောင်းနေ အိမ်လာ အဲ လိုက် ဘယ်ဘာလဲဆိုတော့ညီမလေးကလိုလားဆိုတော့အမကတော့ဟိုဖြစ်နိုင်ရင်တော့ booster တော့ကောင်းတယ်အဲ့ဒါဘာအတွက်လဲဆိုလို့ရှင် follow အတွက်ပေါ့ကိုယ့်ရဲ့ account follow တက်လာလို့အဲ့အတွက်သုံးလို့ရတယ်ဒါလို့ဆိုအယောင်ကောက်မဟုတ်အယောင်အမတို့အယောင် post တွေမတင်သေးဘူးလေအယောင် post တွေမတင်သေးဘဲနဲ့ အယောင် post တင်မတင်သေးပဲနဲ့တမျိုးဒီ personal သုံးတဲ့ဟာတွေအတွက် follower များဖို့အရင် boost လုပ်ပေးရမှာဟုတ်လားချက် ဟုတ်တယ်ညီမလေးဟုတ်တယ်ဆိုတာဟိုကလေအမတို့ဒီပေါ့အမတို့ account follow အတွက်ပေါ့နော် follow အတွက်အမတို့ဟိုပါပေါ့ boost လုပ်လို့ရတယ်နောက်တစ်ခုကျ view အတွက် boost လုပ်လို့ရတယ်နော်တချို့ရှိရလေအမတို့ဒီ account ကိုတချို့ဆိုလို့ရှိရင်ဟိုပါပေါ့ဒီ follower ဝယ်ကြတယ်တို့ account follower လေ follower ဝယ်သုံးကြတယ်နောက်တစ်ခုကျတော့ view တက်အောင်ဆိုပြီးတော့လေ view တွေဝယ်သုံးကြရရှိတယ်အဲ့လိုမျိုးဝယ်မယ်ဆိုလို့ရှိရင်တော့အမအဲ့ဒါတော့တိတ်အားမပေးကိုယ့်ကို boost လုပ်လိုက်ပြီဆိုလို့ရှိရင်အမားတို့ရှီကိုလာပြီးတော့ follow လာလုပ်တဲ့သူတွေပြီးတော့အမားတို့ရဲ့ video တွေကိုလာကြည့်တဲ့သူတွေဒီတကယ်အမားတို့ရဲ့ product ကိုတကယ်လာပြီးတော့ဝယ်မဲ့သူတွေပေါ့အမားတို့ရဲ့ product ကိုတကယ်လာဝယ်မဲ့သူတွေအမားတို့ရဲ့တကယ် real fan တွေပေါ့နော်အမားတို့စောစောလိုမျိုး view ဝယ်လိုက်တယ်ပေါ့ view ကတော့အမားတို့ရှီကိုချက်ချင်းတက်လာတယ် 1k တို့ဘာလို့အဲ့လိုမျိုးကြီးချက်ချင်းတက်လာတယ်ဒါပေမဲ့အမားတို့ရှီကိုတက်လာတာဒီ fake account လေးအမားတို့ရှီမှာတကယ်ဈေးဝယ်မဲ့သူမဟုတ်ဘူးပေါ့နော်လို့စောစောညီမလေးမေးတာဘူးလုံးတင်လားလို့ပြောတာတော့လုံးတင်တယ် follow အတွက်လုံးတင်တယ်ကျန်တာတော့တော့မဟုတ် follow တက်ဖို့အတွက်လေလုံးတင်တယ်အဲ့ပေါ့မြန် run ချင်တဲ့လူတွေပေါ့လုပ်ငန်းတစ်ခုကိုမြန် run ချင်တယ်ရှေ့ကိုမြန်လေးလဲသွားချင်တယ်ပေါ့နော်ဥပမာ2လအတွင်းလို့ပါတော့အဲ့လိုမျိုးသွားချင်တဲ့သူတွေဆိုလို့ရှိရင်စောစောလိုမျိုးပေါ့boost လုပ်လိုက် follow နဲ့သွားပေါ့နော် follow နဲ့သွားပြီး boost လုပ်ဆိုလို့ရှိရင်boost ကဟိုတာမန်ဆိုလို့ရှိရင်ကွာတနေ့ဥမာတို့ရှေ့ကိုပုံမှန်အဖြစ်ဥမာအယောက်200တက်တယ်ပဲထားပါတော့ပုံမှန်အဖြစ်အယောက်200တက်တယ်ဆိုလို့ရှိရင် boost လုပ်လိုက်လို့ရှိရင်ဥမာ400တို့500ဒါမျိုးလေးတက်တာပေါ့ပုံမှန်အဖြစ်ကိုတနေ့မှာ10ရောက်လောက်တက်တယ်ဆိုလို့ရှိရင်boost လုပ်လိုက်တဲ့ဆိုလို့ရှိရင်အယောက်100လောက်တက်တာလို့အယောက်200လောက်တက်တာဒါမျိုးလေးပေါ့အဲ့လိုမျိုးလေးလေအားကြောင့်မို့ဟိုပါပေါ့ boost လုပ်တာတော့ကောင်းတယ်ဘာလို့ဆိုအခုနောက်ပိုင်းအမတို့က boost လုပ်မှလည်းရတော့မှာ boost လုပ်မှပဲရတော့မှာဆိုတော့ဘာကြောင့်လဲဆိုလို့ရှိရင်အမတို့အပြိုင်တင်ရတာ video တွေအမတို့ရဲ့ video တွေကိုလူတွေရှိကိုရောက်ဖို့အတွက်အပြိုင်တင်ရတာဆိုတော့အမတို့က sale နဲ့ပြိုင်ရတယ်နောက်တစ်ခုကျတော့ entertainment နဲ့ဖောက်တဲ့လုပ်ငန်းရှင်တွေရှိရယ်ကွာ entertainment နဲ့ဖောက်တဲ့လုပ်ငန်းရှင်တွေရှိရယ်နောက်တစ်ခုကျတော့ boost ထိုးတဲ့သူတွေရှိရယ်ကွာ boost ထိုးတဲ့သူတွေရှိတာဖြစ်တဲ့အတွက်ကြောင့်မလို့အမတို့အဲ့လူတွေကြားထဲမှာကိုယ့်ရဲ့ video ပေါက်ဖို့အတွက်အမတို့ကလုပ်ရတာလေလောက်ရတာဖြစ်တဲ့အတွက်ကြောင့်မလို့အခုနောက်ပိုင်းကတော့အမတို့ push ကလုံးမရမှာမလုံးရင်မရတော့အဲ့ပုံစံမျိုးဖြစ်တယ်အဲ့လိုမျိုးမလုပ်ချင်ဘူးဆိုလို့ရှိရင်လည်းရတယ်ကိုယ့်ရဲ့ video ကိုပေါအောင်ဖောက် push မသုံးချင်ငွေမသုံးချင်ဘူးဆိုလို့ရှိရင်လည်းကိုယ့်ရဲ့ video ကိုပေါအောင်ဖောက်ခေါင်းစဉ်တွေကိုတိတိကျကျစဉ်းစား video တစ်ပုတ်တင်တော့မယ်ဆိုလို့ရှိရင်အဲ့ video တစ်ပုတ်တင်ဖို့အတွက်ခေါင်းစဉ်ကိုတိတိကျကျစဉ်းစားခေါင်းစဉ်ကအရေးကြီးဆုံးပဲလူရဲ့ခေါင်းစဉ်ကိုမြင်ပြီးတော့မှအမတို့ရဲ့ video ကိုဝင်ကြည့်တာလေဝင်ကြည့်ရဆိုတဲ့အတွက်ကြောင့်မလို့ခေါင်းစဉ်ကအရေးကြီးဆုံးပဲခေါင်းစဉ်ကိုထိမိမိနဲ့သူတို့လိုချင်တဲ့ဟိုမျိုးတက်ခေါင်းစဉ်မျိုးတက်နော်အဲ့ဒါဆိုလို့ရှိရင်လူရဲ့စိတ်ဝင်စားတယ်အမှမဟုတ်ဘဲနဲ့အမတို့ရိုးရှင်းရှင်းပဲတက်ထားမယ်ဆိုလို့ရှိရင်တော့တိတ်စိတ်ဝင်စားအောင်နော်အဲ့တော့ဗီဒီယိုလုပ်တဲ့အခါမှာခေါင်းစဉ်တွေအရေးကြီးဆုံးပဲနော်ဒီမှာလေးဟုတ် ကျပေးကတဲ့ area ကလည်းမတူပေါ့နော် ADN မတူ ADN နဲ့ ADN ဟိုဟာပေးရပေးပဲ area ကဆိုလို့ရှိရင်ပေးကဆို ဟို boost လုပ်ဖို့လေ visa ကတ်ချုပ်မှာပဲတစ်ချက်ပြန်ပြီးတော့မယ်လေချေနော်ရလာပြီအခါကျမှဖြစ်နေမှာရှောက် လုပ်ဖို့ ကျွန်တော်ပြင်ရနိုင်လောက်သေးဘူးထင်တယ်နော်သူတို့မပြင်ရနေတပြောမှာဆိုလေဘန်ကိုတပြောရအောင်လေဘန်နဲ့ဖြစ်ရင်စနေတရင်းလို့ဆိုပိတ်သွားပြီဆိုတော့ ဟုတ်โอเคဟိုပါလေဟိုလိုင်းမောင်ရှောက်ကြည့်လေးညီမလေးလိုင်းမောင်ရှောက်ကြည့်လိုက် ဟုတ်
တိုင်းမောင် ရှောက် ရန် ကြည့် ထ လိုက် ည့်ကြည့်လိုက်ရှောက်ကြည့်လိုက်လို့ရှင်အမတို့ဟိုဟာပေါ့အမတို့ရှိကိုတပတ်လောက်ဆိုရင်တော့ရောက်တယ်တပတ်လောက်ဆိုလို့ရှင်ရောက်လာတပတ် ဟုတ်ရှင် တပတ်ဘာသူတို့ကားဂိတ်ကိုချပေးပြီးဆိုတော့ကားဂိတ်ကချက်ချင်းဒီနေ့သူတို့စောစောလေးကားဂိတ်ကိုထည့်ပေးနိုင်တယ်ဆိုလို့ရှင်တော့ချက်ချင်းရောက်တာပါအဲ့ဒါမှမဟုတ်ကားဂိတ်ကတော့တနေ့ကြိုပြီးတော့ပေါ့တနေ့ကြိုပြီးတော့သူကကုန်တွေကိုထည့်ရတယ်လေဒီအမတို့ဒီနေ့လိုပို့မှသူတို့ရှိကဒီနေ့လိုပို့မှနောက်နေ့မှအမတို့ရှိကိုထည့်တာဆိုတော့တနေ့တော့ကားဂိတ်ကိုကြာတယ် ဟိုကလေဒီမန်လေးရဆိုတော့လေမန်လေးရဆိုတော့အဲ့လိုမျိုးမကြတော့ဘူးတဲ့နော်မန်လေးမှာဆိုတော့ မန္တလေးဆိုတော့မကြောက်ဘူးမကြောက်ဘူးနေလေးပဲဟုတ်နေလေးပဲဟိုရန်ကုန်ဆိုလို့ရှိရင်ဟိုကနေနေပေါ့ညီမလေးဟိုမန္တလေးဆိုလို့ရှိရင်ညီမလေးမန္တလေးမြို့ပါဆိုမကြောက်ညီမလေးဟိုပေါ့တကယ်လို့ရုံးမဖွင့်ဘူးဆိုလို့ရှိရင်လည်းရုံးမှာသွားပြီးတော့ရုံးဖွင့်နေဆိုလို့ရှိရင်လည်းရုံးမှာသွားလိုက်ပေါ့နော်ညီမလေးတစ်ချက်ဒီ line ပေါ်ကနေမေးကြည့်လိုက်သူတို့အကောင့်မှာသွားပြီးမေးကြည့်လိုက်အပြင်မှာလာပြီးတော့ကိုယ်တိုင်လာရှောက်မယ်ဆိုလို့ရှိရင်ဘယ်နည်းရကြာနိုင်လဲတစ်ချက်မေးကြည့်လိုက်ညီမလေးဘယ်နည်းရကြာနိုင်လဲရှောက်လို့ရလားလို့တစ်ချက်မေးကြည့်ပြီးဆိုလို့ရှိရင်ဟိုညီမလေးအဲ့ဒါတကယ်လို့မကြဘူးသူတို့ချက်ချင်းရတယ်ဒီနေ့ချင်းသွားရတယ်ဆိုလို့ရှိရင်ညီမလေးသွားရှောက်လိုက်ညီမလေးတနင်္လာနေ့ဆိုတော့ဒီစနေတနင်္ဂနွေလည်းပိတ်တယ်ထင်တယ်နော်မဟုတ်တနင်္လာလည်းပိတ်မယ်ထင်ဒီဘက်3ရက်လောက်မသိပိတ်တယ်ဟုတ်လား ဟုတ်တယ်ပိတ်တယ်လေဒီကျ ဟုတ်တယ်ဟုတ် အေးပိတ်တယ်ဆိုလို့ရှိရင်အဲ့ဆိုအင်္ဂါနေ့မှအမတို့သွားလို့ရမယ်တကယ်လို့ online ကနေဆိုလို့ရှိရင်သူတို့ဘယ်နေရာလောက်ကြာမလဲအဲ့ဒါလေးတစ်ချက်မေးကြည့်လိုက်ပါမေးကြည့်ပြီးတော့တစ်ချက်ရှောက်ကြည့်လိုက်ဟုတ်ကဲ့ ချက်ဘန်သွားရင်ပိုးမြင်လား ဘန်သွားရင်တော့မြင်တယ်ဘန်ဆိုတော့သူချက်ချင်းလုပ်ပြီးရဟိုတစ်ခါမှဖုန်းတယောက်ကရှောက်ချင်တာသူဘန်သွားတာဘန်ချက်ချင်းလုပ်ပေးလိုက်တယ်တန်လေချက်ချင်းလုပ်ပေး ဒီဟို online license ကလို့ကျဲ လောလောဆယ်စပြီးတော့လုပ်ငန်းလုပ်တဲ့လူတွေ online license ကတော့လောလောဆယ်တော့မလုပ်သေးဘူးနည်းနည်းလို့ကိုကလုပ်ငန်းကြီးလာပြီကိုလုပ်ငန်းဒီနည်းနည်းကြံပြန့်သွားပြီဆိုလို့ရှိရင်တော့ online license ကိုရှောက်တာနော် online license ကိုရှောက်တာ ရှောက်လိုက်တာမမှားပါဘူးနော် ရှောက်တာတော့မမအောင်ရှောက်တာတော့မမအောင်တကယ်ဆိုလို့ရှိရင်ကိုကဒီ license ကိုကင်ပြီးတော့ကိုပြဿနာဖြေရှင်းလို့ရတယ်ကွာဥပမာပြင်ကိုအခြားလူတွေကလာမတို့ဆိုရင်ပြဿနာမရှိ ဟုတ် နော်အဲ့ဒါလေးတခုတော့မှကြားပါတယ်အခြားလူတွေကပြဿနာလာမရှာရင်တော့ဘာမှမဖြစ်ဘူးအဲ့လိုမှမဟုတ်ဘူးကိုအမြင်ကပ်ပုံမှရှိတဲ့လူကလာပြီးတော့တို့တယ်ဆိုလို့ရှိရင်တော့အဲ့ဒါလေးတော့နည်းနည်းတော့အဲ့ဒါရှိတယ်ကင်ထားရင်တော့အကောင်းဆုံးလောလောဆယ်မှာကိုကလုပ်ငန်းစကားစဆိုလို့ရှိရင်တော့တိတ်ပြီးတော့လူတော့မလိုဘူးဒါပေမဲ့လုပ်ငန်းကစလာပြီးနည်းနည်းလေးအချိန်လေးကြာသွားပြီပေါ့အချိန်လေးရကြာပြီကိုယ့်ရဲ့လုပ်ငန်းဒီလည်းနည်းနည်းလေးဟိုပေါ့တိုးတက်လာပြီဆိုလို့ရှိရင်တော့ license လျှောက်လိုက်တော့အဲ့ဆိုတော့ညဒါ license လျှောက်တာလည်းအချိန်ပေးရတယ်3လလောက်တော့အချိန်ပေးရမယ်နော် ဟုတ်ကဲ့ကျဟုတ်ရှောက်ထားလိုက်တယ်ဆိုရင် သူတို့ရှိဖောင်ပြရမှာညာလေ3လလောက်တော့ကြာဟုတ်ဒီထဲမှာလျှောက်ထားပြီးလို့ရှိလားမသိဒီထဲမှာလေလျှောက်ထားလုပ်ငန်းလိုက်မရှိဘူး ဒီချက် online ညကြတော့ဟိုကမလဲ overseas သမားတွေကရောရှောက်ဖို့လိုလား overseas ရမလို့လေ ဗမာပြည်တွင်းမလို့လားဗော အမတို့နိုင်ငံရဲ့ law ဆိုတော့လေမလို့ဘူး overseas သမားတွေက ဟုတ်ကဲ့ အမတို့ဒီမြန်မာနိုင်ငံရဲ့ law ဆိုတော့လေoverseas သမားတွေကြောင့်မလို့လေညီမလေးတို့ကျတော့ဟိုဘက်နိုင်ငံနဲ့ဆိုင်သွားတာလေဒီရက်ပိုင်းတွေကလက်တွေ့ပိုင်းနေဒီနေ့တွေကလက်တွေ့ပိုင်းနေပဲသွားမယ်နော် ဟုတ်တယ် လက်တွေ့ပိုင်းနေပဲသွားမယ်မနေ့ကစက်တင်ပိုင်းနေအဆင်ပြေလေမနေ့ကစက်တင်ပိုင်းဖြစ်တော့ဟုတ်ကဲ့ TikTok ဘူးလို့မျိုးလေးပြန်လာမသိရ TikTok ဘူးလို့ခေါ်လို့တိုးရပြီဒီ အဲ့ဒါTikTok ကိုစံပြရ မပေးရဘူးလို့ရရင် အဲ့တော့ကလေမနေ့စက်တင်ချိန်နေတာလေချေဟို personal ကနေပြီးတော့ business ချိန်ထားတာကိုလေသူကအခုအဲ့ personal ကနေ business ကနေ personal ပြန်ချိန်လိုက်တော့လေစက်တင်တွေကဘာမှတော့ဖြစ်မသွားပါဘူးเนาะချေအဲ့တိုင်းမနော်ချိန်တဲ့အတိုင်းပဲ မဖြစ်ဘူးညီမလေးအဲ့ဒါလေးညီမလေးမနေ့ကတော့က business ကနေပြီးတော့ personal sorry personal ကနေ business ပြောင်းတဲ့အခါမှာညီမလေးကိုဟာလေ link ထည့်တဲ့အခါမှာဟုတ်တယ်မလားညီမလေးရဲ့ error link ထည့်တာမရတာဟုတ်တယ်မလား link ထည့်လိုက်တဲ့အခါမှာလေညီမလေးကိုဟိုဟာ business account ပြန်တောင်းတာလေဟုတ်တယ်နော် တခါပဲထွက်သွားတာဒီချေခဏတော့မဖြစ်ဘူးအဲ့တခါနဲ့ရသွားပြီဒါပေမဲ့ပြန်ချိန်ဟိုကလေဘာလို့ဖြစ်တာပါလဲဒီချက်ဟိုကလေမရတဲ့ live video မပါတဲ့ဟာကိုအဲ့ဒါ video screenshot ရပြီးပို့ပြီးပြန်ဝင်တဲ့ခါမှာတော်တယ်ပြန်ဝင်တဲ့ခါမှာတူဖြစ်သွားတယ်အဲ့လိုမျိုး personal နဲ့ business နဲ့အဲ့လိုချိန်တဲ့ခါမှာဖြစ်တာတော့မဟုတ်ဘူးဟုတ်ကဲ့အဲ့ဆိုရင်ရတယ်ညီမလေးကလောလောဆယ်မှာဟို personal ပဲသုံးမယ်ဟိုလုပ်ငန်းအကောင့်မလုပ်ထားသေးဘူးဆိုလို့ရှင်လည်းရတယ်လीနော်အစတင်နေရတော့ဘာမှတော့ချိန်မသွားပါဘူးเนาะဒီတိုင်းပဲเนาะချိန်ထားတဲ့အတိုင်းလောက်ထားတဲ့အတိုင်းပဲပေါ့เนาะ
ဟုတ်တယ်မချင်း ဟုတ်ချင် ပုံမှန်တိုင်း business account နဲ့ personal account နဲ့ပဲကွာလားဟုတ်ကဲ့ညီမ ဟုတ်ကဲ့ပါဟုတ် ပြီးတော့လေ like လောက်မတွေ့တာလေညီမလေး account အခုမှ account တိတ်ပြီးတော့ follow ပါညာတိတ်မများသေးဘူးအခုမှစသုံးတာမလား ဟုတ်တယ်ချေဒီ6လပိုင်းလောက်ကမှစပြီး active ဖြစ်တာချေကတစ်တော့ဒီဖွင့်ထားတော့ကြာပြီဆိုရင်6လပိုင်းလက်လည်လောက်မှစသုံးတာချေဟုတ် ဟုတ်ပါ6လပိုင်း4-5လ အဲ့ကြောင့်မို့ like တွေကမပါလားဟုတ်ပါ ဟုတ်တယ်3ခါစား account မို့လို့မပါတာအမှန်တကယ်ဆိုတော့ညီမလေး account ပါတင်နေပြီဆိုတာက3လ6လပိုင်းဆိုတော့ကွာ6ခွန်8 9ခုဆို10လပိုင်းဖြစ်နေပြီ10လပိုင်းဖြစ်နေပြီဆိုတော့မှန်စင်ညီမလေး account ဒီ live video ကပါတင်နေပြီဒါပေမဲ့ညီမလေး update တော့အမြဲချက်ပြန်တင်ကြည့်ပေးနော် update တင်ကြည့်ပေး ဟုတ်ချေဟုတ် မနေ့ကတော့လေbusiness account တင်လိုက်တဲ့အခါမှာ business account တင်လိုက်တယ်တင်ပြီဆိုလို့ရှိရင်အမတို့website မှာသွားပြီးတော့ Facebook link သွားချတယ် link သွားချတဲ့အခါမှာ तू ကပြန်ပြီးတော့အချက်လက်တွေပြန်တောင်းတဲ့ညီမလေးတယောက်ရှိရယ်လေ business အချက်လက်ပြန်တောင်းတဲ့ညီမလေးဒီရောက်ပြီလားမသိဘူးအဲ့ဒါညီမလေးအချက်လက်တွေအရှိမအမတို့ပြန်ထည့်ရမှာသိလားအဲ့ညီမလေးရောက်ပြီလားမသိဘူးဟိုလေ link ထည့်တဲ့အခါမှာလေ website link ထည့်လိုက်တဲ့အခါမှာအမတို့ကအချက်လက်တွေပြန်တောင်းတယ်လေ ဘာလဲဟမ်ဘာဖြစ်လဲ ဟိုကလေမနေ့က ဆက်ပြောလိုက်ပါ link ထည့်ရလေးချေ 1 minute လောက်ပြောလိုက် hello ညီမလေးပြောပါဟုတ် မနေ့ချေမနေ့က setting ချိန်တော့လေအဲ့ link မှာ Facebook link ဆိုဘန်active profile နဲ့လေ link မှာ link Facebook link တော့ဘာလို့ copy ထည့်တဲ့အခါမှာအခုတော့ကြည့်တော့အဲ့ URL ဆိုတာမပေါ်တော့ဘဲနဲ့ Instagram နဲ့ YouTube နှစ်ခုပဲရှိတော့တယ်။ဒါပေမဲ့အဲ့ link တော့ထည့်လို့မရသေးဘူး။သူဟောမပါလို့လေ website လားအဲ့ဒါပါမှာလေတမီးစမှာအဲ့ဒါမပါဘူး။လို့ဆိုအဲ့ URL ဆိုတာလည်းပျောက်သွားတယ်။ Instagram နဲ့ YouTube နှစ်ခုပဲရှိတော့တယ် Instagram နဲ့ YouTube နှစ်ခုပဲရှိတော့တယ် URL ဟုတ်URL ငါမတွေ့တော့ share ပြောရတော့ follower မများသေးလို့1000မပြည့်သေးလို့အဲ့ဒါမပေါ်ရလို့ပြောရတယ်ဟုတ်တယ်နော်ချစ်တခုလောက်မယုံမချင် ညီမလေးအကောင့်ကနေ follower 1000ကျော်သွားပြီလားညီမလေး မကြော်သေးဘူးချေ393လောက်ပဲရှိသေးရ အဲ့ဒါကြောင့်မို့ညီမလေးစောစော website link မပေါ်တာနော် URL ကပျောက်သွားပြီးတော့ TikTok လာတယ်တက်လေးဟိုပါInstagram နဲ့ဟိုပါပဲပေါ်လာဟုတ်တယ်အဲ့ဒါတော့ပုံမှန်ပဲအမတို့ Instagram တို့ YouTube တို့ရှိရဆိုလို့ရှိရင်သူကအမှ link ချိတ်တာဟုတ် link ချိတ်တာဆိုတော့အဲ့ဒါ ဆိုတော့ဘုကလောက်ကိုလုံးမရမှာပေါ့နော်ချေ follower လည်းနေသေးရဆိုတော့ဒီ follower လည်းနေသေးရဟုတ်တယ် follower များမှ follower 1000ပြည့်တော့မှညီမလေးရှိမှအဲ့မှာ website ဆိုတာလေးပေါ်လာလိမ့်မယ်အဲ့ကြမှာညီမလေးရဲ့ Facebook link ကိုတွားထည့်လိုက်အဲ့ဆိုရတယ်နော်ညီမ ဟုတ်ကဲ့ချေဟုတ် တချို့ကြောင့်လည်းဒီပေါ့ follower 1000မပြည့်ပဲနဲ့လည်းဒီ website link ကပေါ်တယ်တချို့ကောင်းတယ်ပြီးပြီဆိုလို့ရှိရင်လေ TikTok ကလည်းအများတန်းလေသူ update တောင်းတယ်သိလား2လတစ်ခါလောက် update တောင်းတယ် update လေးတင်ဖို့မမေ့နဲ့နော်TikTok က update တင်မှာသူက true လေးပေးတာနောက်ခုကျတော့ TikTok ကလေသူ Facebook လိုမျိုးမဟုတ်ဘူး Facebook ကဘယ်လိုပြောမလဲ account တစ်ပဲဖြစ်ဖြစ် account ဟောင်းပဲဖြစ်ဖြစ်သူကအကုန်လုံးကိုညီလူညာလိုပေးတာပေါ့နော်အခုနောက်ပိုင်းကျမှသူက blue mark ဝယ်တာတော့ပါတော့ဒါမျိုးလေး Facebook ကဖြစ်လာတာသူဒီ TikTok ကျတော့အဲ့လိုမျိုးမဟုတ်ဘူး3ခါစမှာသူကသူ့ရဲ့လေအထူးလေးတွေကိုသူကအကုန်အပြည့်စုံမပေးဘူးနည်းနည်းချင်းစီသူကပေးတာဆိုညီမလေးဆိုလို့ရှိရင် live video မြင်ရတာမျိုးချို့ဆိုလို့ရှိရင် live လွှင့်လို့မရတာမျိုးချို့ဆိုလို့ရှိရင်ပေါ့နော်ဟိုဟာဒီ website မှာ link ချလို့မရတာမျိုးအဲ့ဒါမျိုးလေးတအားအဲ့လိုအဲ့ဒါမျိုးလေးတအားဖြစ်တယ်TikTok ကလေ3လကြာလာပြီ follow တွေတဖြည်းဖြည်းတောင်းလာပြီ3လလည်းကြာလာပြီကိုကလည်းအများအားပုံမှန် video တွေတင်နေပြီဆိုတော့မှသူကဘာဖြစ်တာလဲဆိုလို့ရှိရင်တဖြည်းဖြည်းနဲ့ true တွေတစ်ခုချင်းစီချပေးတာနော်တစ်ခုချင်းစီချပေးတာအဲ့ကြမှာအမတို့ကသုံးလို့ရတာအဲ့လိုသူက TikTok ကတော့နည်းတော့စိတ်ရှည်ရတယ်တချို့ဆိုလို့ရှိရင်သူများကရဲ့ဖုန်းထဲမှာသူများကရဲ့အကောင့်မှာရှိရလေကိုယ့်ရှိမှာမရှိဘူးဆိုလို့ရှိရင်လည်းတိတ်ပြီးတော့ဟိုမဖြစ်နေအဲ့ဒါကိုကသုံးတာနည်းနည်းနောက်ကျနေသေးပြီးတော့ကိုသုံးတာတိတ်ပြီး active မဖြစ်လို့ပေါ့နော်ကိုကပုံမှန်တင်မယ်အများနဲ့လည်းသုံးနေရဆိုလို့ရှိရင်တော့သူကအဲ့ဒါလေးရောပြီးတယ်ပေါ့နော်
ချဲဟိုပါလေဈေးရောက် ဟုတ် လို့ ကဲ့ ရှိရင်ဈေးရောက်လို့ရှိရင် ဟုတ်ကဲ့ညီမ ဟိုလက်ရှိသုံးနေတဲ့အကောင့်ရယ်ပြီးတော့ဂျပန်တစ်ကောင့်ဝယ်ထားအဲ့ဟာနဲ့အဲ့နှစ်ခုကိုပဲဟာပိုစင်ပြီလဲဈေးရောက်လို့ရှိရင် ဈေးရောက်လို့ရှိရင်ညီမလေးဂျပန်ဝယ်ထားရမလားဂျပန်နဲ့ပဲရောင်းလိုက်လေဟုတ် ဂျပန်နဲ့ပဲဂျပန်ကညီမလေးကဘာအတွက်ညီမလေးကဝယ်ထားလဲ အခု ဒီ money တိုက် သူက follow များတော့လေဈေးရောက်လို့ရှိရင်ဘူရောင်းရမလားလို့ ဟုတ်လားအဲ့ follow ကညီမလေးအကောင့်စစ်တွေလား follow အကောင့်စစ်တွေလား follow အကောင့်စစ်တွေလား တီးဦးချေ မသိဘူးချက်ဟုတ်ဒီခါဒီကြလို့ရှိရင်တော့ဟောပေါ့အကောင့်စစ်တွေဆိုရင်တော့မစိုးဘူးအကောင့်စစ်တွေဆိုရင်တော့မစိုးဘူးအဲ့မဟုတ်ဘဲနဲ့အမတို့ဝယ်လိုက်မိရဲ့အကောင့်တွေကဟိုပါပေါ့ဟို follow ဝယ်ထားတဲ့အကောင့်အမတို့ဝယ်လို့ရတယ်လေအဲ့ follow ကတည်းကဝယ်လို့ရတယ်ကိုကိုလုတ်လဲရတယ်ကိုကိုဒီ follow 1k ဆိုလို့ရှိရင်တော့ကွာဟို$ပေါ့$9000 4000ထည့်လိုက်လို့ရှိရင် 1k ရတယ်နော် 1k ရတယ်အဲ့လိုမျိုးကိုကိုဝယ်လို့ရတယ်ကွာကိုကိုဝယ်လို့ရတယ်ဆိုတော့အဲ့ဒါကဖြည့်လို့ရတယ်ကွာအဲ့တော့အဓိကအမတို့လိုချင်တာဒီ follow ဒီအမတို့ follow အစ်စ်လိုချင်တာလူတွေတကယ်လူတွေလက်ရှိသုံးနေတဲ့အကောင့်ရဲ့အစ်စ်ကိုလိုချင်တာအခုဆိုလို့ရှိရင်ကွာညီမလေးက follow များတယ်ဆိုတော့ညီမလေးရဲ့အကောင့်မှာဘယ်လောက်ရှိလဲ follow ဘယ်လောက်ရှိလဲညီမ မများချေခုလက်ရှိသုံးနေတဲ့ဟာတစ်ထောင်ရှိဦးတယ်နေချေ 1000ဟုတ်ဟိုလေညီမလေးဂျပန်အကောင့်မှာ follow များတယ်ဆိုဂျပန်အကောင့်ဝယ်ထား follow ဟာ16ပြီးတော့ 16k ကျော်ရယ်နော် 60k ကျော်အဲ့ဆိုလို့ရှိရင်ညီမလေးပုံမှန်ဗီဒီယိုတစ်ပုတ်တင်လိုက်ပြီဆိုလို့ရှိရင် view ဘယ်လောက်ရတယ်ညီမလေး view ဘယ်လောက်ရတယ် ပြီးတော့ပဲရှိရတဲ့800ကျော် 800ကျော်ပဲရှိရယ်အခုကတော့ပုံမှန်တော့အဲ့လိုပဲသွားတယ်ညီမလေးကိုတင်လိုက်တယ်ဆိုလို့ရှိရင်800လောက်ပဲရနောက်မှတွေ့ပြီးနဲ့ထပ်တိုးမှ1000ကျော်သွားအဲ့လိုပုံစံမျိုးတင်ပြီးချင်းဆိုညီမလေးဘယ်လောက်ရဗီဒီယိုတစ်ပုတ်ကိုတင်ပြီးချင်းပြီးကျတော့600ပြီး200ကျော်600ပြီးကြတယ်နည်းချင်းတက်လာ နည်းနည်းချင်းတက်လာဟုတ်ကဲ့ အစားထဲကြ ဟုတ်ကဲ့ကိုယ့်ရဲ့ follow စစ်တယ်ဆိုလို့ရှိရင်ညီမလေးဆိုလို့ရှိရင် 1.6 ဆိုလို့ရှိရင်တော်တော်လေး follow များနေပြီလေများနေပြီဆိုလို့ရှိရင်အမှန်ပြများရမှာလေတင်လိုက်ပြီဆိုလို့ရှိရင်900 800အဲ့လောက်နေပါဦးတင်ရမှာနော်ရမှာဒါလည်းကိုတင်တဲ့ view ပေါ်မှာလည်းမူတည်သေးတာကိုတင်လိုက်တဲ့ view ကလူတွေစိတ်ဝင်စားတဲ့ view ဖြစ်တယ်ဆိုလို့ရှိရင်တော့ဒါတိုင်းနဲ့တက်သွားတာအဲ့လိုမှမဟုတ်ဘဲနဲ့လူတွေစိတ်ဝင်စားမှုနေတယ်ဆိုလို့ရှိရင်တော့တိတ်ပြီးတော့ follow ဟိုပါပေါ့ view မရဘူးပေါ့နော်မနေ့ကအမပြောတဲ့ပုံစံမျိုးတင်ကြည့်လိုက် view တင်တဲ့အခါမှာလေ view တင်တဲ့အခါမှာအမတို့ကပထမဆုံးဟိုပါပေါ့သူဟိုဥပမာအဖြစ်ပြောမယ်ဆိုအယောက်20ပေါ့သူဆိုလိုရင်းတိတ်ပြလူအယောက်20ဒီအရေးကြီးဆုံးပဲအမတို့စပြီးကြည့်တဲ့သူတွေဒီအရေးကြီးဆုံးပဲအဲ့စကြည့်တဲ့သူတွေကအမတို့ရဲ့ view ကို like တွေ follow တွေ sorry follow ဖြစ်တယ် like တွေစေ့သွားတာတွေ report တွေလုပ်ဖို့အရေးကြီးတယ်အဲ့လိုလုပ်သွားပြီဆိုလို့ရှိရင် तू ကနောက်ဒီ view က engage ကောင်းတယ်ဆိုရင်နောက်ထပ်လူတွေထပ်ဖြန့်ပေးတာဆိုတော့အတွက်ကြောင့်မလို့အမတို့ကမနေ့ကပုံစံမျိုးလေးနဲ့တင်ကြည့်လိုက်နော်အမပြောတဲ့ပုံစံမျိုးလေးနဲ့တင်ကြည့်လိုက်နော်နောက်တစ်ခုကျ hashtag အရေးကြီးရယ်နော် hashtag ခံရမယ် hashtag 5ခုခံရမယ်နံပါတ်1အချက်ဒီကိုလုပ်ငန်းနဲ့သက်ဆိုင်တဲ့ hashtag ဖြစ်ရမယ်နံပါတ်2 hashtag ဒီကိုလုပ်ငန်းနဲ့သက်ဆိုင်တဲ့ sorry နံပါတ်1 hashtag ဒီအမတို့ရဲ့ account hashtag ဖြစ်ရကိုယ့်ရဲ့ account နာမည်ဒုတိယဒီ user name တတိယဒီကိုတင်တဲ့ video နဲ့သက်ဆိုင်တဲ့ hashtag ဖြစ်ရမယ်တတိယနဲ့စတုတ္တာပေါ့အဲ့ဒီ hashtag နှစ်ခုဒီကိုအခုတင်တဲ့ video နဲ့သက်ဆိုင်တဲ့ hashtag ဖြစ်ရမယ်နောက်ဆုံးတစ်ခုကျတော့ဗာလဲဆိုရင် TikTok နဲ့သက်ဆိုင်တဲ့ hashtag အားလုံးပေါင်း hashtag 5ခုခံရမယ်နော်တင်တန်းတက်ပြီးပြီဆိုတော့ရောက်ချင်ရောက်တော့မလုပ်နဲ့တော့နော်နော်တင်တန်းတက်ပြီးတော့ရောက်ချင်ရောက်တွေတော့မလုပ်နဲ့တော့နော်တစ်ချက်ပြန်ပြောပြီးပါဦး ဟုတ်ဟို hashtag လားညီမလေး ဟုတ်တယ်ဇမ hashtag ကနံပါတ်1အချက်ဒီအမတို့ရဲ့ account name အမတို့ရဲ့ account name ဒုတိယတစ်ချက်ဒီ user name အမတို့ရဲ့ user name တတိယတစ်ချက်ဒီအမတို့ video နဲ့သက်ဆိုင်တဲ့ hashtag နော် video နဲ့သက်ဆိုင်တဲ့ hashtag စတုတ္ထတစ်ချက်လည်း video နဲ့သက်ဆိုင်တဲ့ hashtag video နဲ့သက်ဆိုင်တဲ့ hashtag မှာမှလူတွေရှာတဲ့ hashtag လူတွေရှာတဲ့အကြောင်းအရာကိုထည့်ရမယ်ပေါ့နော်လူတွေဘယ်လိုပုံစံမျိုးနဲ့ကိုယ့်ရဲ့လုပ်ငန်းဆိုလို့ရှိရင်လူတွေကဘယ်လိုပုံစံမျိုးနဲ့ရှာတတ်လဲအဲ့လိုအကြောင်းအရာမျိုးထည့်နံပါတ်5တစ်ချက်ကျတော့ TikTok နဲ့သက်ဆိုင်တဲ့ hashtag ကိုထည့် TikTok နဲ့သက်ဆိုင်တဲ့ for you page လို့ပါလို့လေရှိရလေ TikTok uni လို့ပါလို့ရှိရဲအဲ့လို hashtag မျိုးသုံးအောင်အားလုံးပေါင်း hashtag 5ခုသုံးအောင်နော် hashtag 5ခုသုံးအောင် hashtag ကလည်း5ခုပဲခံလို့ရအရင်တော့အများကြီးပဲ hashtag တွေသုံးလို့ရတယ်ဟုတ်ကဲ့ကျေးဇူးပါ
ချဲဟယ်လို ဟယ်လို ချက်ဘက်ကလည်းမကြား ဟုတ်တယ် ဟယ်လိုချဲ ဟုတ် ဟို ကဲ့ လေ ညီမ တ လေး ပည့် ပြော တော့ဟို follower လေpersonal နဲ့တုံးတယ်မနော် follower 300ကျော်ရှိမယ် view တွေက1000ကျော်တွေရတော့တမင်အားကျော်ဘာဖြစ်လို့လဲမသိဘူးနော်1500အထိရတာဟုတ် ဟုတ်လားရဆိုတော့အဲ့ဆိုရင်ညီမလေးကပေါ့ဟာဒီညီမလေးရဲ့ view ဒီ view ကောင်းတာပေါ့ဒီ view ကရိုးရိုးပုံမှန် view ပဲပါ view ပဲလား view တွေကလေ ဟုတ်တယ်ဆရာကလေဒီကပြော TikTok အဲ့လိုအခု trend ဖြစ်နေတာဆော့ထားတဲ့ဟာနည်းနည်းတပုံနှစ်ပုတ်လောက်ရေပြောဓာတ်ပုံရေအဲ့လိုမျိုးပြောအဲ့လောက်ပဲဆရာအဲ့လောက်ပဲချဲ ဟုတ် ဗီဒီယိုန အဲ့ ည်းန ဒါ ည်း က ရေ ညီမ ပေါ့ လေးက အဲ့ဒါကညီမလေး account ဒီ personal account ဖြစ်နေတာဟုတ်လား personal account ဟုတ်တယ်ချဲ personal account personal account ဟုတ်တယ်ဒီပထမဆုံးတစ်ချက်က personal account ဖြစ်နေရလဲပါတယ် personal account ဖြစ်နေရလဲပါတယ်personal account ဖြစ်နေ business account ဆိုရင်လည်းကြာပါ view ကြာပါအဲ့ကြောင့်တချို့က personal account တချို့ကမပြောင်းချင် business account တချို့ကမပြောင်းချင် business account ပြောင်းပြီဆိုလို့ရှိရင်သူက view တွေကြာသွားလို့ view နည်းသွားအဲ့လိုမျိုးလေးရှိတယ် တဲ့တခုမေးအောင်မယ် ဟုတ်ကဲ့မေးပါရှင့် ဟိုလေဒီညီမတို့အကောင့်ကကြတော့ business account ဖွင့်ထားတာအဲ့ဒါလေဒီကိုကြိုက်တဲ့လေ effect ကိုထည့်လို့မရအောင်နော် तू ကဟိုစိတ်ထားတယ်လေဥပမာညီမဆိုရင် Sandy effect နဲ့အဆင်ပြေတယ်အခု original Sandy effect နဲ့အဆင်ပြေတယ်ဒါပေမဲ့နောက်ပိုင်းသူတို့ထပ် update လုပ်တဲ့ဟာနဲ့တူတယ်ဥပမာ Sandy 2တို့ဘာလို့အဲ့ဒါကြတော့လေဟိုအကွက်ဒီအကွက်နဲ့အဲ့လိုမလှဘူးပေါ့နော်အဆင်မပြေဘူးအဲ့ရှိက original Sandy effect ကိုစိတ်လေမပုံဘလို့မှရှာလို့မရအောင်အဲ့ဘာဖြစ်လို့လဲ तू တက် ဘာ ထား လေး တယ် မှရှိတယ်ဆက်ဘာလေးမှညီမလေးရိုက်ရှာသေးလားဆက်နေဆိုပြီးတော့ရှာ ရိုက်တယ် तू ကဥပမာဟိုအဲ့တဲကိုဝင်ပြီးတော့ဓာတ်ရိုက်ရင်တော့ရတယ်အဲ့လိုမှမဟုတ်ဘဲနဲ့ကိုကအရင်ဗီဒီယိုရိုက်တယ်ရိုက်ပြီးတော့မှအဲ့ဒီဟိုသွားဝင်ပြီးတော့အဲ့ဒီ effect ကိုရှာရင်ဘလို့ရှာမထွက်လာဘူး သူမနေတော့ရိုက်ပြီးတော့မှသုံးတာပို့ပြီးတော့အဆင်ပြေတယ်ရိုက်ပြီးတော့မှသုံးတာအဆင်ပြေတယ်ဟိုလိုမျိုးဆိုလို့ရှိရင်ညီမလေး filter ပဲသုံးလို့ရနိုင်မယ် filter ပုံစံမျိုးပဲသုံးလို့ရ ဟုတ်အဲ့ effect ကဘလို့ရှာမတွေ့တော့လို့လေ ဟုတ်တယ်အဲ့လိုမျိုးဆိုတော့ဟုတ်တယ်သူနည်းနည်းပေးတာနည်းနည်းသွားတယ်အများကြီးညီမလေးရတယ်လို့မရတော့ဟုတ်တယ် ဆက်တစ်ခုလည်းပဲသုံးနေလို့နဲ့တူတယ်နော်အဲ့လိုမျိုးလားမသိဘူးမချပေးတော့တာဟုတ် အဲ့လိုမျိုး effect တစ်ခုတည်းသုံးတယ်လို့မဟုတ်ပါဘူးဒါကိုနဲ့အဆင်ပြေရဲ့ effect ကိုပဲသုံးကြအမတို့ဆိုတော့ဒီလိုပဲလေကိုနဲ့ကြီးကြိုက်တဲ့ကင်မရာ effect ကိုပဲသုံးတာလေဒါကြောင့်လို့ရှိရင်တချို့ effect တွေဆိုလို့ရှိရင်အရင်မျက်နှာကြီးဖွေးသွားတာမျိုးကိုရဲ့ရုပ်ပုံစံမဟုတ်ဘဲနဲ့တခြားရုပ်ပုံစံမျိုးပြောင်းသွားအဲ့မျိုးဆိုလို့ရှိရင်အမတို့ကမလို့ချင်လေကိုရုပ်နဲ့မတိမ်မယိမ်းလေးပေါ့နော်မတိမ်မယိမ်းလေးကွာတာတော့ပဲအမတို့ကလူချင်တာဖြစ်တဲ့အတွက်ကြောင့်ခါကြလို့ရှိရင်လည်းအဲ့ effect တွေကလေတအားကြီးဘယ်လိုပြောမလဲပြောင်းသူတို့ update လုပ်တဲ့အခါမှာပြောင်းလဲသွားတာမျိုးကြီးလည်းရှိတယ်ဖိုးဖွေးဆွတ်မျိုးကြီးဖြစ်သွားတဲ့ခါကျအမတို့ကသုံးလို့မရပြတော့ပြန်အဲ့လိုမျိုးကြီးဖြစ်တယ်ညီမလေးကျတော့ဒါတိုင်းဆိုလို့ရှိရင်တော့ရမယ်စောစောလိုမျိုးသွားပြီးတော့ရိုက်ပြီးတော့မှဗီဒီယိုသွားထည့်မယ်ဆိုလို့ရှိရင်တော့အဲ့လိုဆိုရင်တော့ရှားတာခက်လိမ့်မယ်နော်ညီမသူပေးထားတာလောက်ပဲရမယ်သူပေးထားတာလောက်ပဲသုံးလို့ရဟုတ်ကဲ့ဆင်ကျေးဇူးပါ ဟုတ်ကဲ့ညီမဟုတ်အဲ့ဆိုရင်အမတို့သင်ခန်းစာလေးစလိုက်မယ်နော်ချဲ ဟုတ်ကဲ့ညီမလေးပြော ဟိုလေတမီးကဗီဒီယိုတင်တဲ့ခါလေးတစ်ခါကျရှင်လေးဟိုလေအဲ့လိုပေါ်လို့လေ you are connect good blow up your dash လာ now ဆိုနေကြည့်လိုက်တော့လေသူက boost ချွတ်ချွာကို more video view တို့ more follower တို့ more profile view ဆိုပြီးအဲ့လိုအဆက်ကလေးပေါ်ပြီးတော့အဲ့မှာအပေါ်မှာ boost account နဲ့ get see တယ် boost like အဲ့ဘာလဲ ဟောအဲ့ဒါ push လုပ်တာလေးညီမလေး push လုပ်တာpush လုပ်တာမနေ့ဖြန်သင်ခန်းစာမှာပါမယ်မနေ့ဖြန်ဒါမှမဟုတ်ဒီနေ့မြင်လေညီမဒီနေ့ဟိုလောက်ပြလိုက်မယ် iWord နဲ့လောက်ပြပေးမယ်နော် push လုပ်တာ ဗီ လေ ဒီယိုအသစ်တင်နေဆိုအဲ့လိုမျိုးခါလေးကျရင်ပေါ့နော်ချေဗီဒီယိုအသစ်ကို post တင်လိုက်တဲ့ခါကြလို့ရှင် ဟုတ်တယ်အမှန်ကြီးတော့ तू က push လုပ်မှာလားလို့အမတို့မေးတာမင်းရဲ့ view ကို push လုပ်မှာလားလို့မေးတာအကောင့်ကို push လုပ်မှာလားလို့မေးတာ တချို့ဗီဒီယိုလိုက်တိုင်းလေဟို view ကလေ150 200အဲ့လောက်ပဲတက်တယ်အဲ့ဒါဘာလို့အချက်ရှိနေလဲမသိဘူးเนาะတခါတလေမှ400ကျော်500ကျော်ရှိတယ်တချို့ ဟုတ်ကဲ့ဆိုတာကလေကိုတင်လိုက်တဲ့ view ပေါ့ view ပေါ်မှာလည်းမူတည်ရဲ့ကိုတင်လိုက်တဲ့ view ကဘယ်လိုပုံစံမျိုးလေးပေါ့ဘယ်လိုပုံစံမျိုးလေးဖြစ်နေလဲဘယ်လိုပုံစံမျိုးလေးဆိုတော့ကိုကကားတဲ့ view ပဲလားဒါမှမဟုတ်ရှင် knowledge sharing view ပုံစံမျိုးတင်တာလားအဲ့လိုမျိုး ကားတဲ့ပုံတော့မဟုတ်ဘူးပေါ့ရိုးရိုးပဲပေါ့ဟိုဗာလဲပုံလေးတွေနဲ့တချင်းနောက်ခံလေးနဲ့ပါကြရင်တချင်းလေးဖွင့်ပြီးတော့အမူအရာလေးလုပ်တဲ့ဒါလောက်ပဲရိုးရိုး အဲ့ဒါကြောင့်မဟုတ်ပါဘူးအဲ့ဒါကြောင့်ဟုတ်မျိုးတွေကိုဒီ
ပြီးလောက်ရလဲ အဲ့ဒါကြောင့်မလို့ဆိုတာကလေကိုက sharing ပေးနိုင်ပိုကောင်းတယ်သိလား sharing ဟုတ်တယ် sharing ပေးနိုင်ပိုကောင်းတယ် sharing ပေးနိုင်ပိုကောင်းတယ်ဆိုတာလေ ဒီဘိုင်းတွေကို sharing ပေးရမယ် knowledge နဲ့ပတ်သက်တာလားဒီချေ ဟုတ်တယ် knowledge နဲ့ပတ်သက်တာကို sharing ပေးရမယ်ကိုလုပ်ငန်းနဲ့သက်ဆိုင်တာပေါ့ကိုကအထည်လုပ်ငန်းလုပ်မှာဆိုလို့ရှိရင်အထည်နဲ့သက်ဆိုင်တဲ့ knowledge sharing လုပ်ပေးအဲ့လိုမှမဟုတ်ဘဲနဲ့ဟိုပါပေါ့ဟိုဒီတိုင်းပေါ့နော်ဒီလေးတွေနဲ့ပဲတင်နေဆိုလို့ရှိရင်တော့ဟိုအဆင်မပြေဘူးဆိုတော့တိတ်ပြီး view မရဘာလို့ဆိုတော့ကိုထက်ပေါ့နော်စွလည်းပြောတယ်ကိုထက်ပေါ့နော်အခုနောက်ပိုင်းကဟောပေါ့ view တွေ like တွေရအောင်ကြိုးစားနေလုပ်ငန်းရှင်တွေရှိရယ်ဆယ်လီတွေရှိရယ်နောက်ပေါ့နော်ကိုထက်ပို့ပြီးတော့နာမည်ကြီးနေတဲ့သူတွေရှိရယ်အဲ့ဒီလူတွေကြားမှာကိုယ့်ရဲ့ view ကိုပေါအောင်ဖောက်ရတာဖြစ်တဲ့အတွက်ကြောင့်ကိုယ့် view ကဒီတိုင်းလေးပဲပုံလေးပဲတင်မယ်စာလေးပဲတင်မယ်ဆိုလို့ရှိရင်တော့အခုနောက်ပိုင်းမပေါက်နိုင်တော့ပေါက်ဖို့တော်တော်လေးခဲရင်သွားပြီပေါ့နော်နော်လူတွေစိတ်ဝင်စားတဲ့ view ပုံစံမျိုးတင်ပုံစံမျိုးဆိုလူတွေဘာတွေလိုအပ်တာလဲကိုကျွမ်းကျင်တဲ့အရာပါလဲကိုရောင်းမှအဓိကအဝတ်စားဆိုလို့ရှိရင်အဝတ်စားနဲ့ပတ်သက်တဲ့ knowledge sharing တွေတင်မယ်အဝတ်စားနဲ့ဟိုပေါ့ဘယ်လိုအဝတ်စားမျိုးလဲကူးထဲမှာတော့ရှိရကွာချင်းဒါပေမဲ့မရဲသေးတာ ဟုတ်မရဲသေးရဟုတ်ကဲ့ ခုမှစမှာဆိုဘယ်လိုစလို့စအောင်မသိဘူး ဘယ်လိုစလို့စတော်တော်များများဖြစ်တဲ့ပြဿနာတွေအဲ့ဒါအဲ့ဒါ video edit ပါပေါ့ ဟုတ်တော်တော်များများဖြစ်တဲ့ error တွေအဲ့ error ပဲဒီပေါ့သူတို့ဒီစကားပြောရဲတယ်အပြင်မှာစကားပြောရဲတယ်လူတွေ group တွေနဲ့ဟိုပေါ့စကားပြောရဲတယ်နောက်တစ်ခုကျအပြင်မှာပေါ့ meeting တွေလုပ်မယ်ဆိုလို့ရှိရင်လည်းလုပ်ရဲတယ်ဒါပေမဲ့ဒီကင်မရာရှေ့မှာပြောရတော့မယ်ဆိုလို့ရှိရင်ဘယ်လိုပြောရမှန်းမသိဘူးမပြောရဲတော့ဘူးအဲ့လိုလူမျိုးကြီးလည်းတော်တော်များများရှိရဲ့ဒီလားအဓိကဖြစ်ရတဲ့ပြဿနာအကြောင်းရင်းဒီအဲ့ဒါပဲအရှိလူဟိုပါပေါ့ video မရိုက်ရဲတာမပြောရဲတာစကားမပြောရဲတာနောက်ဘာရိုက်ရမှန်းမသိတာအဲ့ဒါအဓိကဖြစ်ရတဲ့ပြဿနာအဲ့ဒါအဓိကဖြစ်ရတဲ့ပြဿနာအဲ့ဒါလေအဲ့ပြဿနာဘယ်လိုဖြေရှင်းရမှာလဲဆိုလို့ရှိရင် video ကိုနည်းနည်းစမ်းရအောင်နည်းနည်းစမ်းရပြီးပြီဆိုလို့ရှိရင်မနေ့ပြန်ကြနောက်ရက်တေးကြလို့ရှိရင် content မိုင်းလာမှာ content မိုင်းလာပြီဆိုလို့ရှိရင်ကိုပြောချင်တဲ့အကြောင်းအရာတွေအကုန်လုံးကိုစာအုပ်တုံးမှာချပြီးတော့ script ချရေးပဲကိုကပဲအချက်တွေပြောမှာလဲကိုပြောမယ့်အချက်တွေအကုန်လုံးကိုချရေးပြီးပြီဆိုလို့ရှိရင်ဟိုပါပေါ့လေ့ကျင့်မယ်ကင်မရာကိုထောင်မယ်ကင်မရာထောင်ပြီးတော့ရိုက်ပြီးတော့လေ့ကျင့်မယ်တစ်ခေါက်ပြောကြည့်မယ်မရအောင်နှစ်ခေါက်ပြောကြည့်မယ်မရအောင်သုံးခေါက်ပြောကြည့်မယ်တေချာ၅ခေါက်လောက်ဆိုရင်တော့ရပြီအဲ့လိုမျိုးပေါ့စမ်းပြီးတော့ဗီဒီယိုလေးရိုက်ကြည့်မယ်နောက်တစ်ခုကျတော့ဟိုဟာကိုကအခုမှစပြီးတော့ပုံနေဗီဒီယိုတွေတင်မှာဆိုလို့ရှိရင်ဗီဒီယိုမတင်ခင်မှာပေါ့အရင်ဆုံးအရှိမှာကိုကအရင်ဆုံးပုံနဲ့အရင်တင်မယ်အရင်ဆုံးတက်တိမွေးတာပေါ့ပုံနဲ့အရင်တင်ကြည့်မယ်ဗီဒီယိုတွေကိုတင်ကြည့်မယ်ပုံနေတင်လို့ဗီဒီယိုတွေဒီတော်တော်လေးပေါ့နော်50ပုံ20လောက်ဖြစ်သွားပြီဆိုတော့မှပြီးတော့မှကိုရုပ်ထွက်ပြီးတော့စကားပြောတယ်ပေါ့စကားပြောတဲ့ဗီဒီယိုလို့လေ့ကျင့်ရမှာနော်လေ့ကျင့်ပြီးတော့မှရမှာလေ့ကျင့်နေချက်ရုပ်ကိုကြည့်ရပြန်ရင်ပြန်ရင်ဟုတ်အဲ့ဒါလေတိတ်ပြီးတော့ဟိုပေါ့ခေါင်းထဲမှာတိတ်မထက်တိတ်ပြီးတော့ဟိုမဖြစ်နဲ့တိတ်ပြီးတော့ခေါင်းထဲမှာပြည့်စုံမှဆိုလို့ရှိရင်ကျွန်တော်စပြစ်မှာမဟုတ်တော့သိလားဗီဒီယိုကြီးအရန်ကောင်းမှငါရဲ့ဗီဒီယိုလောက်ထားတာအရင်ပြည့်စုံနေမှဆိုလို့ရှိရင်တော့စပြစ်မှာမဟုတ်ဘူးအဲ့လိုမျိုးစမ်းရိုက်မကြိုက်လိုက်ဖြတ်လိုက်ပြီးပြီဆိုလို့ရှိရင်ဟိုပါပေါ့၅ခေါက်မြောက်လောက်ဆိုလို့ရှိရင်တော့တေချာတစ်ခုကတော်တော်လေးတော့ကောင်းပါမှာတစ်ခေါက်မရအောင်ဖြတ်တယ်ပြန်ရတယ်နောက်တစ်ခေါက်မရအောင်ဖြတ်တယ်ပြန်ရတယ်နောက်တစ်ခေါက်မရအောင်၅ခေါက်လောက်ဆိုလို့ရှိရင်တော့ဒီဗီဒီယိုကိုချောတော့မှာပေါ့နော်တော်တော်လေးချောပြီဆိုလို့ရှိရင်အဲ့ဒါကိုငါတို့က edit လုပ်ပြီးပြန်နေပြရပြီနော်ဒီဒီအောင်နေပါအဲ့လိုမျိုးလေးဟုတ်ချင်ဆိုဗီဒီယိုအဲ့တော့ဘယ် software တွေသုံးတာတင်ပေးမှာမလားဟုတ်တင်ပေးမှာဟုတ်in-shot ရှိမယ်ကက်တော့မတင်တော့ကက်ကတော့လူတော်တော်များများသုံးတတ်တာဆိုတဲ့အတွက်ကြောင့်ကက်တော့မတင်ဘူး in-shot ရှိမယ်နောက်ဒီ TikTok တွေကနေပြီးတော့ edit တာတင်ပေးမယ်အဲ့နှစ်ခုတင်ပေးမယ်နောက်ခုကျတော့ Pinterest တို့ဘာလို့လဲ Pinterest တို့ဘာလို့ကျတော့ပုံတောင်းတာတွေလည်းတင်ပေးမယ်ပုံတောင်းတာတွေလည်းတင်ပေးမယ်ခုနေ့ကတော့ Pinterest ဒေါင်းခိုင်းတာရှိသေးတယ်နော် Pinterest ဒေါင်းခိုင်းတာရှိရယ်နောက် Canva ရှိမယ်နော် Okay ဟုတ်ကဲ့
ဒါဆိုလို့ရှိရင် Pinterest ထဲမှာလေပုံလေးသွားတောင်းကြည့်အောင်အဲ့ဆိုတော့ Pinterest software တွေကိုတစ်ချက်ဝင်လိုက်မယ် ဘယ်ဟာလေးလဲ Pinterest ဒီ software တွေကိုတစ်ချက်ဝင် Pinterest software P ပုံစံလေးညီမလေး screen ဟုတ်ပြီအနီလေး P နီလေးဒီ screen share တာလေးတစ်ချက်မြင်ရလားမမြင်ရနော် screen share ထားတာကဒီscreen မျက်နှာပြင်ပေါ်ကဟို application အကွက်လေးတွေပဲမြင်ရတယ်နော် ဟုတ်တယ်အဲ့အမဖုန်း screen share ထားတာ Google နဲ့ဝင်ရမှာနော်ဒီချက်အဲ့ဒါကြီးမဝင်ဘူး Google နဲ့ချိန်ရမှာဟုတ်တယ်ညီမလေး Google ချိန်ရမှာ email ထည့်ရမှာလားဒီချက် ဟိုမေးနဲ့ချိန်ရမှာညီမလေးဟိုလေဒီ Pinterest ထဲရောက်သွားပြီ Pinterest ထဲရောက်သွားပြီဆိုလို့ရှိရင် Pinterest ထဲမှာsign Google ဆိုတာရှိတယ် sign Google လေးနှိပ်လိုက်ပြီဆိုလို့ရှိရင်Pinterest ဟောပေါ့ account ဖွင့်သွားတယ် sign Google နှိပ်လိုက်တာနဲ့သူ account ချိတ် link ချိတ်သွားတယ် ဒီမှာ Google နဲ့ရမှာဟုတ်လား email နဲ့ရမှာ ဟုတ်တယ်ညီမလေးမေးစွာလေးတစ်ချက်နေဒါပေမဲ့ Google with Google ရှိရလေ ဟုတ် Google with စွာလေးရှိအဲ့ဒါလေးတစ်ချက်နှိပ်လိုက် ဘော email မဟုတ်ဘူးဒီကြောင့်ကိုလိုနီယာ with Google ကိုချိန်ရမှာ ရှိတော့ ကြပြီးတော့ဘာနဲ့ရမှာ agree and share အဲ့ဒါနဲ့ရမှာလား Grease and share Grease and share ပြီးတော့ဗာလေးထပ်ပေါ်သေးတယ် Grease and share နောက်မှာဗာထပ်ပေါ်သေးတယ် ရောက်ပါ Korean ရှင်းနဲ့ကန်ဆယ်နဲ့ပေါ်နေ Korean ရှင်းနဲ့ Grease ကန် and ဆယ် share နဲ့ ဆိုတာလေး ပေါ် တစ်ချက်နှိပ်လိုက်တယ်Grease and share ဆိုတာလေးတစ်ချက်နှိပ်လိုက်တယ် ဟုတ်ပြီရှာ အဲ့ဆိုဗာလေးထပ်ပေါ်လာတယ် Share Unless you're all Pinterest ရှာပါ ကျတူရလေဟို ဓာတ် နေ့ ပုံ က လေးတော့ပေါ် ဓာတ်ပုံလေးပေါ်လာပြီဆိုရင်ဓာတ်ပုံလေးပေါ်လာပြီဆိုလို့ရှိရင်သူအမဘာထပ်ပြော ဒီ သေးလဲညီမ ဒီချက်ပြန် category ဒီချက် လေး ပြန် လိုက်နေ ပြောပါဦးခုနကမီးပြတ်သွားလို့ ဟုတ် Pinterest software တဲ့ဝင်ရမှာမ Pinterest software တဲ့ဝင်ရ ဟုတ် က ဒီ နေ နေ့ဒီချက်ပဲဝို့ Google ထောက်ပြ နဲ့ လိုက် ချိန်ထားနေလား ဝေးပြီးတော့ Google နဲ့ချိန်ထားသေးလား Pinterest ကို Google နဲ့ချိန်လိုက်မလားဒီချက် ဟုတ်တယ်ချိန်ရမှာချိန်ရ Google နဲ့ချိန်ရ ဒီနေ့တော့မထည့်ရဘူးထည့်ရမှာ ကြာဒီမှာသူကပုံလေးတောက်လျှောက်ပေါ် ဒီချက်ကျသူတို့ပုံလေးပေါ်လာရနော် ဟုတ်တယ်ပုံလေးပေါ်လာတယ် Yeah, so ပုံလေးပေါ်လာပြီဆိုရင်ရပြီ ဟုတ်လား ဟုတ်ကဲ့ ဒီစက်လာတယ်လေ 我怎么了？我没有。 Google နဲ့ချိန်ရမှာ ဝင်လို့ရလား Google နဲ့ဝင်လို့ရချိန်လို့ရလား ပုံလေး ဟု ပေါ် တ် လာ ဒီ ရ ချက်နေပြီးသွားရင် 怎么了？啥嘞？ချက်သူမြလေအဆောက်အအုံလေဒီ printer က login ဝင်ပြီးသားကိုအခုမရတော့ဘူးဘယ်လိုဖြစ်သွားလဲမသိ login ဝင်ပြီးသားအဲ့ဆိုရင်ငါလေး login ဝင်ပြီးသားဆိုလို့ရှင်တော့ရပါတယ် ဟိုတခါလို့ခုနကလောက်တာအကုန် login ဝင်ထားတာအကုန်ဒီဟိုရော Java ရောဘာရောအကုန်လုံးရပြီးသားအဲ့ဒါကိုအဲ့ printer တစ်ခုလည်းဝင်လို့မရဘူးဖြစ်နေ Pinterest တစ်ခုတည်းဝင်လို့မရဘူး
ဟုတ် အခု Pinterest ထဲဝင်လိုက်တော့ညီမလေးဘာလေးပြလဲဘယ်လိုလေးပြလဲ login ရင် sign up ရေပြတာချက် login sign up ဆိုလို့ရှိရင် login ကိုထပ်ပြန်ဝင်လိုက်ညီမလေးပြန်ဝင်လိုက် login က continue with Google continue with Apple ဆိုပြီးတော့ရှိရ continue with Google ကိုနေလိုက်မယ်နော်ချက် Google ကိုနှိပ်ရမှာညီမလေး Google ဟုတ်တယ် Google ကိုနှိပ် Google နဲ့တမီးရဲ့ဟိုဟာပေါ်လာ choose an account ဆိုပြီးuse another account နဲ့တမီးရဲ့ account နဲ့ပေါ်လာ အဲ့ဆိုညီမလေးရဲ့ account နဲ့ချိန်ပါလေအဲ့တော့ညီမလေးရဲ့ account ဆက်နေရ နေပြီးတော့ continue ဆက်နေလိုက်မယ်နော်ချက် ဟုတ်တယ် continue ဆက်နေရမှာ ဆက်နေလိုက်တော့ဟိုဟာလေ your account has been deactivated. More reason for account deactivate